မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက i citizen journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ ရဲ့သတင်းတဘောတော့မင်းလာမျိုးနဲ့အတွင်းထက်ကန်ရေနံမြေမှာရေနံတူးဖို့ရေလောက်ကင်နေတဲ့လုတ်သားတွေကို F5 company ကတရားစွဲဆိုပြီးထောင်ဒဏ်10နှစ်ချမှတ်မှုအပေါ်ရေနံမြေလုတ်သားတွေကအခုလိုရင်ဖွင့်တောင်းဆိုထားပါတယ်ခင်ဗျာတပတ်တက်ထောင်နာဆယ်နှစ်စီချခံနေရတော့တရခံ1နာနိုင်ဦးတရခံ2နေသွေးတရခံ3လမြင်ဦးတို့ဤဥပဒေအကျိုးခံစားခွင့်ကိုရှေ့ရှုပြီးပြည်သူများ၏နင်းနာမှုကိုထယ်သွင်းစဉ်းစား၍ပြည်သူအုပ်စိုးသောဒီမိုကရေစီအစိုးရဖြစ်သည့်နည်းအညီပြည်သူအာဏာဖြင့်သာဆုံးဖြတ်၍တရခံများကိုတရားသည်လွတ်ပေးနိုင်ရေးကိုတာဝန်ရှိပုဂ္ဂိုလ်များအနေဖြင့်ကူညီဆောင်ရွက်ပေးပါရန်သနားခံတင်ပြအပ်ပါသည်ဆိုပေကျွန်တော်တင်ပြထားတာရှိပါတယ်။တရားစွဲတာ F5 ကုမ္ပဏီကစွဲတာပါကုမ္ပဏီရဲ့လှုပ်ဆောင်မှုကတစ်ဖက်သာဆန်ပြီးတော့ United Senior တော်တော်ကြာလုံးပါတယ်အဲ့လိုမျိုးကြတဲ့အတွက်ပြဿနာတွေတော်တော်များများနေ့စဉ်လိုလိုရှိပါတယ်သူ့ချီကနေပဲခွင့်ပြုချက်ယူပြီးတော့သူ့ကိုတဝက်စင်းနဲ့ဒီပြင်မပေါက်စင်းတဝက်စင်းနဲ့ကျွန်တော်တို့ကသူ့ချီကိုတွင်းနေရပါအဲ့တော့ကြတော့ခကိုင်းရေနံမြေမှာ10နှစ်ကြာသွားတယ်ဒီရေနံလုံသားတွေအပေါ်မှာဒီခကိုင်းရေနံမြေသမကအဖွဲ့ဥက္ကဋ္ဌတယောက်အနေနဲ့သမရာကြီးကိုဗာများပြောစရာရှိသမရာကြီးချီတော့ကျွန်တော်တို့စကားရဲ့ຕົງວ່າລະဝင်လေးໄດ້ແມ່ລູກເຊັ່ນດັ່ງເໝິດຕິຖ້າແດ່ເນາະດາດີ້ຫຍောင်ມິດຕູ້ວ່າແດ່ອະລຸມິໂລເນຍາດະລຸມິຜິດເດຄະຍາຕະມະຣາອີ້ຕິຫນີຫຍັງແລ້ວກ້ອງຊົກວ່າແດ່ອະລຸເພີຜິດເລີຍແມ່ເອີ້ອະທິກະຜິດເສຍຜິດເສຍແນ່ເຈັກກະດາດີ້ຫະອໝາຍືນຄັນອຈິນາດີ້ລູເພີຈົນເນາະມິນເດຍາໃບຍາໃບມາແລ້ວກວດແວ້ຫຍາແດ່ຕິຫຍັງດັ່ງຕູ້ແລ້ວຫາແລ້ວໂຕອຽນຫນີຢູ່ວ່າແດ່ດັ່ງຖັດຖ້າແລ້ວຍາດາແນ່ຈາເນາະບໍ່ລົບຍາລົກຖ້າແດ່တော့แน่ๆเลยตามละเลยนะดูโลเว่ต้องนี่จ้ะเนาะเก็บใหม่นี่นะอลาเลยไล่ๆสักาถ้าบ่หมอพลอปอดเนาะวินซะญาติอ่ะไอ้โลลงนี่อ่ะนะบะว่าเนี่ยเยอะเล็กจักกันดีหานี่ตุยาเยตุยาไม่ตุยาเยเนาะจ้องตะลุลุกซ่ามาบ่เออดีมาลุกแต่ลุยอ่ะสุมิซ้อมมิผิดตัวละမျိုးရှိล่ะสุมิซ้อมมิอ่ะลุเตียมาเตียหลอกไปเตียเตียไอ้หลอกไปခုတင်ဆက်ပေးမယ့်တရင်တဲ့ဘောတော့ပကြီကားဈေးကွက်မှာပကြီကားတွေကိုဝယ်ယူပြီးတော့စီးပွားအဖြစ်ပြန်ရောင်းချတဲ့စီးပွားရေးလုပ်ငန်းရှင်တွေကြောင့်တကယ့်ပကြီဆရာတွေဟာစာဝတ်နေရေးခက်ခဲနဲ့ကြုံတွေ့နေရပါတယ်။ဒါကြောင့်အခုနောက်ပိုင်းမှာပကြီဆရာတွေဟာသူတို့ရဲ့ကိုယ်ပိုင် Facebook စာမျက်နှာပေါ်မှာတစ်ဆင့်သူတို့ရေးဆွဲထားတဲ့ပကြီတွေကိုရောင်းချနေပါတယ်ခင်ဗျ။ဒီသတင်းရုပ်သံလေးကိုလည်းရှုစားပါဦး။ဟာလို့ပကြီကားရေးပြီးတော့အိမ်ထဲတွေရေးပြီးတော့တင်ထားကြရတော့မလို့တော့ဘူးလူအနေနဲ့များတော့လူသိသွားတယ်ကိုရေးရေးပြီးတော့ Facebook ပေါ်တင်တဲ့ခါကျတော့ကိုပတ်ဝင်ခြင်းကိုပေါင်းတဲ့နဲ့အောက်ကိုနဲ့ friend ဖြစ်တဲ့လူတွေအကုန်လုံးနှောက်ဝေခံစားလို့ရတယ်အဲ့တော့ဘာပြောပြောခုနလိုကြာဝဲရေးကြီးကျယ်ကြီးလုံးမကြီးလို့တော့မဟုတ်တော့ဘူးအိမ်မှာရေးနဲ့သွင်းကိုင်းနဲ့လည်းကြာဝဲလောက်တယ်လို့ပါ Facebook ကတော့လောလောဆယ်တော့ဟိုတလောကကလာနော်ဟိုကရာပြည့်စောင့်တဲ့ကကိုပုံမြောက်ဝင်သွားတယ်ကလာလေကွန်ပေါင်းဆက်ပြတ်အတလားတော့ရောင်းလဲ Facebook ကဒီဘုတ်တုံတာတော့တစ်နှစ်နှစ်နှစ်ထဲမှာပေါ့လေဟိုကတုံးမှာဖြစ်သွားလို့တုံးလဲရတာပေါ့လေအဲကြောင့်လဲဆိုတော့ဒီယာကြီးကကိုလူလူအတွက်ကတော့ကိုယ့်အတွက်ကတော့အတော်ထိရောက်တယ်လို့ပြောရမယ်ထိရောက်တယ်ဆိုတော့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာလည်းထိရောက်တယ်ရုပ်ပိုင်းဆိုင်ရာလည်းထိရောက်ပြီကိုယ့်ရုပ်ကိုလည်းပြလို့ရတယ်အနည်းဆုံးပကြီးကားလည်းပြလို့ရတယ်ထိရောက်တယ်ပေါ့နော်နောက်ကိုယ့်ရဲ့အမှုပညာတွေကလည်းဒီပေါ်မှာပြဝဲတစ်ခုလို့နေစဉ်ပြဝဲတစ်ခုလို့အဲတကားရင်တကားပြဝဲပေါ့တကားရှိရင်တကားပေါ့အဲ့တော့ကိုအခါအားလို့ဆိုတော့အချိန်ပြည့်တက်ပြီးပြလို့ရတယ်ပွဲကိုတငယ်ချင်း9ယောက်ရှိ10ယောက်ရှိတငယ်ချင်းတွေကိုပြနိုင်တယ်အနေထားမျိုးတခုဒီ Facebook ကတုံးချက်တာပေါ့တုံးချက်အတွက်ဒီ Facebook မှာလည်းပကြီကားလေးတွေရောင်းလာရတဲ့ဟာလေးတွေဂျုံတွေ့ရတယ်အဲ့တော့စသည်ပကြီကားရောနောက်ပကြီတန်းတန်းသူတန်းတန်းသားတွေရတယ်ဒီ Facebook ကတစ်ဆင့်တက်တဲ့သူရောဝယ်တဲ့သူရောအားပေးတဲ့သူရောရရှိလာတယ်ပေါ့အဲ့တော့ Facebook တုံးရင်အားဖြင့်အမှုပညာသမားတယောက်အနေနဲ့ကတော့အကျိုးရှိပါတယ်။တုံးလို့လည်းကောင်းတယ်အဆင်ပြေတယ်ပေါ့လေကိုအတွက်လေ့စဉ်မှတ်တမ်းလေးတွေပေါ့မှတ်တမ်းလေးတွေရှိခဲ့တာပေါ့။ဒဏ်ရာရည်ရတဲ့ခေတ်တစ်ခုတက်ကူဒီ Facebook ကဒဏ်ရာရည်လိုဖြစ်လာတဲ့သဘောကိုတွေ့ရတယ်
အခုတင်ဆက်ပေးမယ့်သတင်းတပုတ်တော့မန္တလေးတိုင်းကြောင်မြတ်ရတနာလုပ်ငန်းရှင်များအသင်းဥက္ကဋ္ဌအသစ်ရွေးချယ်ပွဲကိုဩဂတ်လ5ရက်နေ့ကကျင်းပခဲ့ပါတယ်။မဲပေးခွင့်ရှိသူ3081ယောက်ရှိတဲ့ထဲကမဲဆရွယ်လာထုတ်သူ341ယောက်ပဲရှိတဲ့အတွက်မဲပေးခွင့်ရှိသူ100ရာခိုင်နှုန်းသာလာရောက်မဲပေးခဲ့တဲ့အကြောင်းပါ။ဒီသတင်းရုပ်သံရှုစားပါဦးခင်ဗျာ။ဒါမဲတနာရှင်များခင်ဗျာဒီနေ့မဲတဲ့ကိုမဲတနာခင်ဗျာလာရောက်ပြီးပြစ်စားလို့လား239ဦးရှိပါတယ်။အခုမဲပုံးနဲ့မဲထဲလာက239ဆောင်ရှိပါတယ်။ခုနအလုံးစုံယူနေတဲ့ရှင်မှာပါရေတော့ပြီးဖြစ်ပါတယ်။အဲ့239နဲ့မဲဟောပါကကျွန်တော်တို့ဒီကော်မရှင်ရှင်းမှာတောင်ရှိရဲ့လူရရနေပြီးတော့ဝဲကိုဖွဲပါမယ်။တုံးချင်းချင်းတုံးချင်းကျွန်တော်ဖွဲပါမယ်။ဟိုဘက်ချင်းရဲ့အလေရချင်းဒီဘက်ပြရဲပါ။ဟိုဘက်ကဥစိုးနိုင်ကိုဖောက်ခံတဲ့ဘက်ဖွဲပါမယ်။ဒီဘက်ကဥမြင်ညာကိုဖောက်ခံတဲ့ဘက်ဖွဲပါမယ်။စီကဲမကြီးရတဲ့ဘက်တွေကိုအလေရချင်းနဲ့ပယ်မဲတွေဖွဲပါမယ်။ဖွဲပြီးမှသာလေကျွန်တော်တို့ရေတက်ပြီးတော့ပြင်လာပေးပါမယ်။ကျောင်းမြေလုံငန်းရှင်အသင်းဝင်အများစုပေါ့အဲ့ဒီအသင်းဝင်အများစုရဲ့အကျိုးကိုဆောင်ရွက်ပေးနိုင်မယ်ခေါင်းဆောင်ပဲမြင်တယ်ကျောင်းမြေလုံငန်းရှင်အသင်းဝင်ရဲ့ဒီကြောက်ဝိုင်းရဲ့ကိုထိခိုက်မဲ့လူအငယ်တို့ကြောက်သမားကြောက်ကြောက်သမားဆိုတာကျောင်းမြေလုံငန်းရှင်အသင်းဝင်အများစုကမလိုလားဘူးကြောက်ကြောက်အဲ့အသင်းဝင်အများစုရဲ့အကျိုးစီးပွားကိုကာကွယ်ပေးမယ်ကောင်းဆောင်ဘုပဲအန်ကယ်ကိုရွေးမှာမန်လေးတောင်ဝိုင်းဘက်ကနေပြီးတော့ဖြစ်ပြနေတဲ့ဟာတွေကိုရက်တီများရက်တီပြီးတော့မူမမဆင်းပြနိုင်ရမယ်အဲကြောင်းမြပြဝိုင်းပြင်မှာဖြစ်နေတဲ့ပြဿနာလေးတွေဥမာမယူရက်တော့ယူရက်တော့အဲ့အားလေးကစပြီးတော့ဘောလေးဖြည့်ရှင်းပြနိုင်တဲ့ပုံကူလေးတက်ရင်တော့ပိုကောင်းတာပေါ့မြန်မာနိုင်ငံကြောင်းရုံကလူဝဆင်းရအသိဉာဏ်ကိုပေါ်ပေါက်ပြီးတော့နောက်မှာကျွန်တော်တို့မန်လေးကလည်းဒီကြောင်းမြကလူဝဆင်းရအသိဉာဏ်ကိုဖွဲ့စည်းကြပါတယ်အဲဒီစာရင်းဖွဲ့စည်းရကျွန်တော်ဟာဒီရုပ်ကဖြစ်နေပါလို့လည်းမပြောပါဘူး။အဲဒီရုပ်ကနေမှာကျွန်တော်ကအသီးရဲ့အကျိုးလုံလန်းရှင်ရဲ့အကျိုးကိုကျွန်တော်လုပ်ခဲ့ပါတယ်။ကျွန်တော်တကယ်ကမှကျွန်တော်ရဲ့ကိုယ်ယူအတွက်ကျွန်တော်အားလုံးလုပ်ဖို့ပါ။အဲ့ဒါလည်းအားလုံးသိပါလိမ့်မယ်။ကျွန်တော်ကအမှုတော်ကိုမိုက်ခံပြပြနေဥက္ကဋ္ဌလုပ်တဲ့သူမလာရဲ့ဒီအသင်းရဲ့အကျိုးကျောင်းမြေရနာလုံလန်းရှင်များအကျိုးကိုတင်ပြခွင့်ရရှိမှာဖြစ်ပါတယ်။အဲ့ဒီအချိန်ကျွန်တော်ဘောလုံးတော့မပါပါဘူး။အဲဘလုံးမလာပါကျွန်တော် authority ကဟိုကျောင်းမြေခေါ်ကော်ဒီမှာမပါပါဘူးမပါတဲ့အတွက်ကျွန်တော်ချုပ်ကိစ္စတင်ပြောက်လို့မရပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့အသင်းရဲ့ဥက္ကဋ္ဌကဖြစ်ခဲ့ရင်ကျောင်းသမားတွေရဲ့အကျိုးကျောင်းသမားတွေရဲ့လိုလားချက်တွေကျောင်းမြေခေါ်ကော်ဒီမှာကျွန်တော်တို့ကတင်ပြနိုင်မှာဖြစ်ပါအဲ့ဒါကြောင့်လည်းကျွန်တော်ဒီအသင်းရဲ့ဥက္ကဋ္ဌဖြစ်ကျွန်တော်ရွေးကြိုင်ဖြစ်ပါတယ်အခုတိဆက်ပြီးမဲ့တင်ရတော့ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ဈေးမှာစေတူစေသားတွေနဲ့ထိုင်းနိုင်ငံဌာနဆိုင်ရာတို့လက်တွဲပြီးတော့တက်ရှင်ရေးပြုလုပ်ခဲ့တဲ့အကြောင်းပါတက်ရှင်ရေးလုပ်ရတဲ့ရည်ရချက်ကတော့မဲဆောက်ဈေးတက်ရှင်မှုကိုဥတီပြီးတော့ဈေးအတွင်းမှာရောဂါမဖြစ်ပွားစေရန်နဲ့ဈေးအတွင်းအသုံးဆောင်မှုများကိုဇနစ်တကျဖြစ်စေဖို့ရည်ရချက်နဲ့ပြုလုပ်ခဲ့တယ်လို့သိရပါခင်ဗျာဒီသတင်းရုပ်သံကိုရှုစားပါဦးမြောင်းဘာဖြစ်လို့လဲဟောဒီမှာရေးကြီးရှင်းနေလို့အဲဒီလိုမျိုးတရက်ဟိုဈေးများလို့ဆိုရင်ဘယ်လောက်ရှိထိခံလဲဟောအများကြီးတော့မဟုတ်ပါဘူးနည်းပါးပါးပါပဲအာဒီလိုဟိုသားချင်းလို့တာကောင်းတာပေါ့ကအားလုံးအတွက်ကောင်းတာပေါ့အာဝင်ငွေရတာဒီဘလင်းငါထောက်ရတာတော့နင်းတာပေါ့ဝိုင်းတော့တဆင်ဝိုင်းလောက်ပြီတော့ဗောနော်ဒီတဆင်ပဲဟုတ်ရဲ့ဟိုဒီမျိုးတဆင်လောက်လားကောင်းလားမကောင်းဘူးကောင်းပါတယ်ကောင်းပါတယ်ချိန်နှက်ပါတယ်ပျော်လဲပျော့ဆွေးနေဈေးဓမ္မဆိုညပါတော့ဆိုတော့ကိုဆိုင်နေကိုဝိုင်းစေဒီဘာနေစေခုံနေတိတ်အကုန်တိတ်ဆဲပြီးတော့အကုန်တတဆင်ဝန်တဆရာပျော်ဆွင်ဆရာပြီးဗောနော်အလောက်အားပေးတဲ့ဘောဗောဝိုင်းကူကြီးရာဗောအခုတင်ဆက်ခဲ့တာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်အတွက်မိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းတွေကိုပေးပို့နိုင်ပါတယ်ခင်ဗျ။ကျွန်တော်ကတော့ဇော်မိုးပဲ။